ဒါတော့ကျွန်တော်အခုဒီဘက်အခုရောက်ရှိနေတဲ့နေရာတော့လိုင်းကွာဒင်းစင်တာပေါ့နော်ဒီဆောင်လို့ခေါ်ပါတယ်ဒီမှာကျွန်တော်ဒီစေဖြန့်ခြင်းလုပ်ငန်းတွေပြီးတော့ကွာဒင်းဖက်ဒရယ်ဒီကွာဒင်းကိုရက်ပြေဝါလို့ထွက်သွားတဲ့အဲထွက်သွားတဲ့လူတွေအတွက်ကျွန်တော်ဒီမှာစေဖြန့်နေပြီးအဲ့ရခိုင်နေဆောင်နေချက်ဆောင်နေအဲ့ဒါတွေပြန်လျှော့တယ် ဟိုမှုရတော့ခေါင်းတို့ကြတော့ကျွန်တော်တို့ကနေပြန်လှမ်းနေပါတော့အဲ့ဒီကလေကျွန်တော်ရောက်ရှိနေတာပါဒါတော့ဟိုစင်တာတစ်ခုပြီးတိုင်းပြီးတိုင်းကျွန်တော်တို့လုံနေကြအလုပ်လေးပါဗျဟုတ်အမျိုးဆုံးဒါတော့ဟိုလူတကိုစိတ်တမျိုးဖြစ်တာဒါလက်ငါးချောင်းတော့မညီနိုင်ဘူးလေဟုတ်တယ်မအတူရှိကွာတာဟုတ်အဲ့တော့ကိုဘက်ကကြည့်ရင်တော့လက်ဘောပေါ့သူ့ဘက်ကကြည့်လက်ခမိုးပေါ့နော်လက်ခမိုးပေါ့အဲ့ဒါ
ခံပေးမယ်ဆဲတယ်ခံပေးမယ်ပျော်ရှင်ပါတယ်အော်ဒီကတော့ဟိုကျွန်တော်ဒီယာလေးလုံနေရတာကိုကျွန်တော်တို့ဟိုကုသရတယ်လို့ထင်ပါတယ်ကုသရတယ်ထင်တော့ဟိုကျွန်တော်မိသားစုတွေကြောင့်ဟိုသုံးနာစားတော့ကျွန်တော်ခြားထားပြီးတာပေါ့နော်ကျန်တာဟာကတော့ကျွန်တော်စုထားတဲ့ပစ္စံနဲ့ကျွန်တော်ကျွန်တော်ငွေကြီးနဲ့ပေါက်ဆက်ပြီးတော့လှူတဲ့ပစ္စံနဲ့အားလုံးပေါင်းပြီးတော့လှုပ်တာပေါ့အဒီဒီယာတွေခုက
ပါเนาะပေါ့တယ်ကန်တို့ရှင်ကားစီးလူတယ်အဲနောက်ဟိုဒီစော်ဝိုင်းကိုဆယ်မန်အော်ပါဗောဆယ်မန်ကုန်းကနေလအိဆော့ပစ္စည်းရောင်းဝယ်ဆိုင်ရတယ်ကျွန်တော်ကားစီးလူပေးတယ်အဲကားကြီးနဲ့ပဲကျွန်တော်တို့တို့ဂုံးပြက်လေးတော့မပေးရသေးဘူးအဲကားကြီးနဲ့ပဲကျွန်တော်လက်ရှိကွန်တက်ပါဆယ်တွေအဲဒီလိုပြန်နေအဲကျွန်တော်ဒီဆေးရုံပို့တယ်ကျူစင်တာပို့တယ်အဲပေါ်စထွက်တယ်ဆိုရင်ကျွန်တော်အဲ့ကားတွေနဲ့ပဲစီးလိုက်ပြန်ပေးတယ်အဲ့လိုမျိုးပေါ့အဲအကုန်လုံးလုဆောင်ပေးပါတယ်ဗျဟုတ်ကိုကိုချင်းဝက်ဆိုပို့တယ်ငါနားမကတ်နဲ့ဗီဒီယိုကောခေါ်လာတော့ဆိုရင်ကိုချင်းဝက်ဆိုရင်ဟဲ့မခေါ်နဲ့လေယောဂကူးလေဒါတော့ဒီယောဂကြီးကကြောက်တာဟုတ်ဖြစ်လဲပြနိုင်လေအသက်ရှင်လမ်းကြောင်းဆိုင်ရာဖြစ်တဲ့တွေမတ်မပိုင်ဘူးအချစ်ဟိုတယောက်နဲ့တယောက်စကားပြောရင်အဆင်မပြေနိုင်ဘူးလေသူ့မှာယောဂရှိမှမသိကိုမှာယောဂရှိမှမသိဆိုတော့လေအဲ့တော့ကျွန်တော်တို့တွေမှာမပါလို့ရလဲဆိုတော့ဟိုသွားတဲ့လာနေရာတိုင်းမှာမတ်စတာထားရတယ်လက်အိတ်ဆိုတော့ကမဝင်တော့ရတယ်လက်ဆဟန်းချက်ဈေးနေလက်ဈေးနေပြဿနာမရှိလက်အိတ်ကလည်းအများတန်းလည်းမဝင်နိုင်ဘူးဘာလို့လဲဆိုတော့ဒီလက်အိတ်ဝတ်ထားပြီဆိုအဲ့ချွတ်ကြည့်လိုက်ချွတ်ရရွှဲနေရပဲတမအဲ့အလိုမျိုးပေါ့နော်ဟဲ့ဆိုတော့မတ်စပါပို့ကောင်းတယ်ဟုတ်ကျွန်တော်တို့ကတ်ကြည့်ပြီးသွားရင်လူပြညာတော့ဇလန်တွဲရိုက်ဖို့ရှိပါတယ်ကျွန်တော်တို့ဇလန်တွဲလည်းရှိတယ်နော်အငိတ်နေပြန်ကပေးရမှာပေါ့နော်ကျွန်တော်ပွဲတွေလက်ခံတာ20ကျော်လောက်ရှိတယ်အဲ့ဒါတွေကအကုန်လုံးကျွန်တော်ကြည့်အကယ်စေလောက်ထားတာမဟုတ်ရက်တွေအကုန်ပြန်ရွှေ့ပေးတာပါဗောနော်အလူရှင်တွေလည်းစိတ်ချမ်းသာအောင်ကျွန်တော်တို့တော့ငွေကြေးနဲ့ပေးငှားထားတာဆိုတော့လေအားလုံးကျွန်တော်တို့ရက်တွေအကုန်ပြန်ရွှေ့ပေးတယ်အဲ့ဒါပြီးရင်တော့ဒီကက်ကြီးပြီးသွားရင်တော့ကျွန်တော်ဟိုအလူရှင်တွေကိုယ်တိုင်ကားဟိုကသူတို့လိုချင်တဲ့ရက်လေးတွေပြောရင်ကျွန်တော်တို့အားတဲ့ရက်နဲ့ချိန်ပြီးတော့အကုန်လုံးပြန်ကပ်ပြန်မှာဟုတ်ကျွန်တော်နောက်ဆုံးလင်ဆိုင်ပြီးကွာတင်းဝင်မှာပေါ့ကျွန်တော်ဒီ5ရက်ကျော်6ရက်လောက်ဆိုရင်ကျွန်တော်ကွာတင်းဝင်တော့ဒါပေမဲ့ကျွန်တော်အတင်းရတော့ရှိအတင်းရတော့လက်ရှိလှုပ်ဆောင်ပေးနေမယ်ကလေးတွေကတော့လုဆောင်မယ်ကျွန်တော်ကွာတင်းဝင်မယ်ဆိုတော့ကျွန်တော်15ရက်ကျော်တော့ねကျွန်တော်တို့ဇလန်ရိုက်ကူးလေးလေးလုဆရာလေးရှိလို့ဟုတ်ဟုတ်ကျွန်တော်တို့5 star အနေနဲ့ပေါ့เนาะမိသားစုစားဝတ်နေရတော့နည်းနည်းတော့ပြန်လုပေးအောင်ကျေးဇူးပါမင်္ဂလာပါကျွန်တော်တို့အကြည့်ရှင်တွေပြည့်တဲ့အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေကျမ်းမာရေးကူးဆက်ကြပါဗျာတဆုလမ်းကြောင်းဆိုင်ရာယောဂဖြစ်တဲ့အတွက်အပြင်ထွက်ရဲ့မတ်စတာထားပါလက်ကိုမကြာခဏစီကြောပါခင်ဗျာကျေးဇူးများကြီးတင်ပါတယ်